ရစမောက်ကြည့်ရှုနေသူပေါင်းမင်္ဂလာပါရှင်စက်တင်ဘာလ10ရက်ည9နာရီချိန်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမရှင်ကျွန်မစန်းချိန်ပါကျွန်းတော်လန်းနဲ့ဗဟိုလန်းကိုတလန်းမောင်းအဖြစ်သတ်မှတ်လိုက်တဲ့သတင်းထန်တလန်ကစစ်ကောင်စီတပ်စခန်းကိုဒေသခံတပ်နှစ်ခုပူးပေါင်းတိုက်ပြီးတော့တိုက်ပွဲပြင်းထန်နေတဲ့သတင်းစစ်ကောင်စီဘက်ကမီးစိမ်းမပြသေးတဲ့အတွက်တယ်လီနော်မြန်မာကို M1C ရောင်းမဲ့ကိစ္စမရေမရာဖြစ်နေရတဲ့သတင်းစမတ်နေကမျက်မှန် Raven Stories ကို Facebook နဲ့ Raven ကပွဲထုတ်ပြသတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်စစ်ကောင်စီကစမ်းချောင်းမြို့နယ်မှာရှိတဲ့ကျွန်းတော်လန်းနဲ့ဗဟိုလန်းကိုတလန်းမောင်းစနစ်အဖြစ်ဒီနေ့မှစတင်သတ်မှတ်လိုက်ပါတယ်ကျွန်းတော်လန်းကိုဟန်တဝရီဘက်ကနေဘားကရလန်းအထိအသွားတလန်းမောင်းအဖြစ်သတ်မှတ်လိုက်ပြီးဗဟိုလန်းကိုဘားကရလန်းကနေဟန်တဝရီဘက်အထိအသွားတလန်းမောင်းအဖြစ်အတီးတီးသတ်မှတ်လိုက်တာဖြစ်ပါတယ်အခုလိုတလန်းမောင်းစနစ်ဖြင့်ပြောင်းလဲတက်မှတ်ကြောင်းစမ်းချောင်းမြို့နယ်တဲကအုတ်ချုပ်ရေးမှုယုံကလည်းလိုက်ပြီးနှိုးဆော်နေတယ်လို့စမ်းချောင်းမြို့ခံတယောက်ကပြောပါတယ်။မနေ့ကညနေ၄နာရီလောက်ကလည်းစမ်းချောင်းမြို့နယ်ဗဟိုလန်းနဲ့ဘားကရလန်းစုံအနီးအကြမ်းဖက်စစ်ကောင်စီရင်တနက်နဲ့ပြစ်ခံရတဲ့ပြင်ဘုံနှလုံးပါရင်အတွင်းအပြစ်ခံရတာကြောင့်စစ်ကောင်စီဘက်ကဗိုလ်မှူးတအူးနဲ့တပ်သားတအူးတေဆုံးခဲ့ပါသေးတယ်ရှင်။ချင်းပြည်နယ်ထန်တလန်မှာချင်းအမျိုးသားတပ်မတော် CNA နဲ့ချင်းအမျိုးသားကာကွယ်ရေးတပ် CDF ထန်တလန်တို့ပူးပေါင်းပြီးတော့စစ်ကောင်စီရဲ့တိုက်ပွဲတစ်ခုကိုဒီနေ့ဝင်တိုက်နေပြီးတိုက်ပွဲပြင်းထန်နေတယ်လို့ CNF တာဝန်ရှိသူကမြစ်စစ်မအောင်ပြောပါတယ်။ဒီနေ့မနက်ပိုင်းကစတင်တဲ့တိုက်ပွဲဟာညနေ 9:00 နာရီထိမပြီးသေးဘူးလို့သူကပြောပါတယ်။ထန်တလန်မြို့နယ်တဲကလုံလဲအခြေဆိုင်စစ်ကောင်စီရဲ့တပ်စခန်းကိုတွားရောက်တိုက်ခိုက်တာလို့သိရပြီးစစ်ကောင်စီဘက်ကလည်းလေရင်နဲ့6ကြိမ်တိုင်တိုင်ဘုံးလာကျဲခဲ့ကြောင်း CNF တာဝန်ရှိသူကပြောပါရယ်စစ်ကောင်စီဘက်ကအကြဆုံးများနေတယ်လို့သူကဆိုပါရယ်နှစ်ဖက်ထိခိုက်မှုအတိအကျကိုမသိရှိရသေးပေမဲ့အရက်သား9ဦးမှာဘုံးနံကြောင်ဒဏ်ရာရပြီးတော့2ဦးမှာဒဏ်ရာအပြင်းထန်ရရှိခဲ့ပြီးဖျားကြောင်တစ်ကြောင်နဲ့လူနေအိမ်တချို့လည်းဘုံးထိပ်ပြီးတော့ပျက်စီးသွားကြောင်သိရပါဗျ။တယ်လီနော့ကသူ့ရဲ့ဆက်သွယ်ရေးလုပ်ငန်းကိုလက်ဘနွန်ဆက်သွယ်ရေးကုမ္ပဏီ M1 ကိုလက်လွှဲရောင်းချဖို့ပြီးခဲ့တဲ့2လကသဘောတူထားပြီးဖြစ်ပါတယ်ဒါပေမဲ့အဲ့ဒီရောင်းချမှုသဘောတူညီချက်ကအဟန့်အသားတွေနဲ့ကြုံရနိုင်တယ်လို့ဂျပန်နိုင်ငံအခြေဆိုင် Nikkei Asia သတင်းတရက်မှာဖော်ပြထားပါတယ်အကြောင်းကတော့တယ်လီနော့ရဲ့အယောင်းဝယ်သဘောတူညီမှုကိုမြန်မာနိုင်ငံရဲ့ယင်းနှိမ့်မြုပ်နှံမှုဥပဒေအရပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနနဲ့ယင်းနှိမ့်မြုပ်နှံမှုကော်မရှင် MIC တို့စီကနေအတည်ပြုချက်မရသေးလို့ဖြစ်ပါတယ်ဒီလိုမြန်မာနိုင်ငံတဲကယင်းနှိမ့်မြုပ်နှံမှုတွေကိုအယောင်းဝယ်လုပ်မယ်ဆိုရင် MIC ရဲ့သဘောတူညီချက်နဲ့သက်ဆိုင်ရာဝန်ကြီးဌာနတွေကအတည်ပြုပေးရတာပါဝန်ကြီးဌာနကနေတရားဝင်မှုရဖို့ရက်ပေါင်း60ကြိုပြီးအတည်ပြုချက်တင်သွင်းရတယ်လို့သိရပါတယ်ဒါပေမဲ့တရားဝင်ရက်နောက်ဆုံးရက်ဟာနီးကပ်နေပြီဖြစ်ပေမဲ့စစ်ကောင်စီလက်အောက်ခံပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနနဲ့ယင်းနှိမ့်မြုပ်နှံမှုကော်မရှင်တို့ကနှုတ်ဆက်နေဆဲဖြစ်ပါတယ်နော်ဝေးကော်မတီတယ်လီနော့ကဇူလိုင်6ရက်နေ့မှာသူ့ရဲ့လုပ်ငန်းကိုလက်ဘဒွန်အခြေဆိုင်တယ်လီကွန်လုပ်ငန်းကြီး M1 Group ထံမှာဒေါ်လာ105သန်းနဲ့ရောင်းချဖို့သဘောတူညီခဲ့တာဖြစ်ပါတယ် Facebook နဲ့အထင်ကရမျက်မှန်တစ်စိပ်ဖြစ်တဲ့ Raven တို့ဟာသူတို့ရဲ့စမတ်မျက်မှန်တွေကိုကြာတာပရင်းနေမှာပွဲထုတ်ပြသလာခဲ့ပါတယ်။ဒါဟာ Raven ရဲ့ဈေးကွက်ချက်တွေကျိုးပန်းမှုဖြစ်စမတ်နေကမျက်မှန်ပွဲထုတ်လာတာဖြစ်ပေမဲ့လူမှုမီဒီယာကော်မတီကြီး Facebook ကတော့ခြေလှမ်းတစ်တစ်ခုဖြစ်ရှုမြင်ထားပါတယ်။အခုစမတ်မျက်မှန်ဖြစ်တဲ့ Raven Stories နေကမျက်မှန်တွေဟာတက်ဆင်ထားသူကအတန်နဲ့အမိန့်ပေးပြီးဓာတ်ပုံနဲ့ဗီဒီယိုတွေရိုက်ကူးနိုင်တယ်လို့မျက်မှန်ကိုင်းကနေ application တစ်ခုကသဆင့် Facebook ရဲ့ platform နဲ့ wireless ဆက်သွယ်နိုင်ပါတယ် metaverse ဆိုပြီးသိရတဲ့သုံးဖက်မြင်ပုံရိပ်တွေနဲ့ digital ကမ္ဘာတည်ဆောက်ဖို့ hardware ပိုင်း game ရေးဆွဲတဲ့ပိုင်းနဲ့ပုံရိပ်ရောင်မြင်ကွင်းဖန်တီးတဲ့ပိုင်းကအထူးကျွမ်းကျင်သူတွေကို unit တရက်ဖွဲ့ပြီးတာဝန်ပေးထားကြောင်း Facebook company ဟာဇူလိုင်လတွင်ကပြောခဲ့ပါတယ်အခု Raven Stories မှတ်နေကမျက်မှန်တွေကိုစဦးစေး American Dollar 299 Dollar နဲ့ Australia, Britain, Canada, Ireland, Italy နဲ့ American နိုင်ငံတွေမှာစတင်ပွဲထုတ်ရောင်းချသွားမှာဖြစ်ကြောင်းသိရပါတယ်မြစ်စမရဲ့စက်တင်ဘာ10ရက်ည9နာရီချိန်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးအန္တရာယ်ပေါင်းကကင်းဝေးကြပါစေရှင်